ပိတ်သက်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ကြော်မင်းနိုင်ပါကျွန်တော်အခုဖက်ဖြတ်မှာကတော့ထောင်မူကြီးဒိန်ဝင်းနေတူရင်တို့စီစဉ်တော့ရောင်စုံခေတ်ကပုံရိပ်များအပါအဝင်အချင်းထောင်တုတရတဝတ္ထုတို့များစာအုပ်ထဲကမှထောင်မူကြီးဒိန်ဝင်းရောင်စုံခေတ်ကပုံရိပ်များဆိုတဲ့ဝတ္ထုလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်မဖတ်ပြခင်ကျွန်တော်တို့ရဲ့လစ်သက်ရန်ကုန်မီဒီယာဂရုချန်နယ်လေးကိုလည်း Subscribe လုပ်ပေးသွားပါအောင်လို့တောင်းဆိုလိုက်ပါတယ်ခင်ဗျာကဲအခုကျွန်တော်ဝတ္ထုလေးကိုဖတ်ပြပေးမယ်နော်ထောင်မူကြီးဒိန်ဝင်းရောင်စုံခေတ်ကပုံရိပ်များလွတ်လပ်ရေးရပြီ10နှစ်ကြာ1958ခုနှစ်ဝင်းကျင်အချိန်ကဖြစ်သည်နယ်ချဲအင်္ဂလိပ်တို့မြန်မာနိုင်ငံမှအပြီးဆုတ်ခွာ၍ပါလီမန်ဒီမိုကရေစီစနစ်ကိုစတင်ကျင့်သုံးနေချိန်ဖြစ်သည်အုပ်ချုပ်ရေးရန်ငြိမ်းရေးကိုကောင်းမွန်စွာတည်ဆောက်နိုင်ခြင်းမရှိသေးဘဲတူတလူငါသမင်းစစ်ခင်း၍ကြီးစိုးချယ်လှယ်ပိုကျနေကြသောအချိန်ခါလည်းဖြစ်ပါသည်ထိုအချိန်ကတွန်သေးသောကြီးတန်းကိုဗဟိုပြု၍ဟန်တာဝဒီအရှိချမ်းနှင့်အနောက်ချမ်းခု၍ခွဲခြားထားသည်ဟန်တာဝဒီနောက်ချမ်းတစ်ဝိုက်တွင်ဘိုတိုးမောင်ခေါဆောင်သောရဲဘော်အဖြစ်အဖွဲ့ဘိုအေးမောင်ခေါဆောင်သောမိုးပြအဖွဲ့ဘိုတောင်းရွှေနှင့်ဘိုမြကျိုင်တို့ခေါဆောင်သောအလန်ဒီအဖွဲ့စောမောင်ကျင်ခေါဆောင်သောကရင်ချင်းချမ်းရင်းအဖွဲ့များရောင်စုံမြင့်မှုနေကြသည်တိုက်ပွဲဖြစ်တက်ဖြတ်ပြန်ပေးဆဲသောတည်င်းများကိုလည်းနေ့စဉ်အာမင်္ဂလာတည်င်းအဖြစ်ကြားနေရသည်တော်ရများတွင်ပစိရှိတော်တည်င်းများကညအချိန်ရောက်သည့်နေ့ရွာထဲရှိမိမိတို့အိမ်အသီးသီးတွင်မအေးရဲကြတော့ပဲတော်ထဲတောင်ထဲကွင်းထဲ၌ရှောင်ပုံးအိတ်ဆက်ကြရ၏အချို့တနိုင်သူများကတော့မြို့ပေါ်သို့ပြောင်းရွှေ့သွားကြသည်ထို့သောအများစုစည်ရင်သားလေသမားများကတော့မိမိရွာမိမိဒေသလေယာကျွေးနှားဖြင့်လုပ်ငန်းများကိုဆွတ်လွတ်မသွားနိုင်သဖြင့်ရွာ၌ပင်ကိတ်ရက်နေကြရတော့သည်ထိုသူများမှာရောင်စုံတော်အများကြီးအနှိမ့်ဆက်ခံစက်ကြီးအောက်ခံစော်ကားအနိုင်ချင်းခံရသောအခြေခံလူတန်းစားများဖြစ်တော်သည်ဟာတာဝဒီအနောက်ချမ်းရှိရာခလင်းများဖြစ်ကြတော်နခွပြမှုဝါဘလောက်တော်တာယာကုံဘို့တင်ညောင်ပင်သာကော်တွန်းတရေလူတဲကုံတန်းငှက်ကြီးတော်လက်ခုတ်ကုံအစရှိသောရာခလင်းများသည်နင်းညာကြီးလန့်စာစာတထိတ်ထိတ်တလန့်လန့်ဖြင့်နေကြရသည်ရောအချုပ်တူရွာတကြီးများကလည်းရက်ရွာလုံခြုံရေးအတွက်ကယူမဆိုင်နိုင်တော့ပဲမိမိနေမိမိမိသားစုလုံခြုံရေးအတွက်ယူဆိုင်နေကြရသောအချိန်ဖြစ်သည်ထိုချိန်ကဒုတိယကမ္ဘာစစ်လက်ကျန်းလက်နက်ခဲယမ်းများကလည်းလွန်စွာပေါများလာသည့်အချိန်ဖြစ်ခြင်းကြောင့်လူစိုးတမျှများပေါများကထင်တိုင်းကျဲနေကြသည်ထို့သူရွာတိုင်းနိုင်လည်းလက်နက်ပုံများကပေါများလာသည်ကျွန်တော်ဒီထိုချိန်ကလူပြူပေါအရွယ်အဘာဆေးဆရာကြီးဆရာတောင်းဤနောက်လိုက်တပည့်ဖြစ်ဈေးပညာအခြေခံကိုတင်ကြားနေရသူဖြစ်သည်အဘဆရာတောင်းမှာမြမတိုင်းရင်ဆေးဆရာကြီးဖြစ်သည်ဘိန်းတော်ဆေးအပြင်ပျောကအမျိုးမျိုးကိုလည်းနိုင်နင်းစွာကုတာနိုင်သည်ဒဏ်ရာအနာပေါက်အဖျားယောဂအမျိုးမျိုးကိုပျောက်ကင်းချမ်းတာအောင်ကုတာတိုင်းလိုဘေးဒင်လက္ခဏာအင်္ဂါဝိစာပညာကိုလည်းကျွမ်းကျင်သည်ဝိပဿနာတမဏထိုင်ပတိစိတ်ချင်းဖြင့်မဟိတိတိတ်တိလိုင်းတွင်အတော်ခီးပေါက်နေသူလည်းဖြစ်သည်ထို့ကြောင့်လည်းဆေးလိုက်သည်ဆေးစွန့်သည်ဆရာကြီးသည်ဒုက္ခရောက်သူမှနှမြအားစင်တန်းခွဲမချပဲကူညီကုတပေသည်စေဘဝကကိုတောင်းဆိုခြင်းမရှိစေနာဖြင့်ကတော့တလောက်တာလက်ခံသည်လူတူတယောက်ဒုက္ခရောက်တော့မြေကြုံဒီကိုအကြအမြင်ပညာဖြင့်မြင်ဒီနှင့်တားစီကကာကွယ်ပေးတတ်သည်ဆရာကြီးဦးတောင်းဒီဟန်တာဝဒီအရှိချမ်းတနယ်လုံးကိုတွားရောက်ကစေကုတပေလီရှိသည်အိမ်တို့လာပြင်းလင်းလဲနင်းညာမရွေးလိုက်ပါကုတပေသည်ဆရာကြီးအချိန်မီကုတခွင့်ရပါကဖိတ်စိန်လုံးဝမရှိထိုချိန်ကနောက်တိုင်းစီးပညာတီမြို့ပေါ်ပုံဝင်ကျင်တဝိုင်းနိုင်တာထွန်ကားပြီးတောနယ်ကျေးလက်ရများတွင်ထွန်ကားပြန့်ပွားခြင်းမရှိသေးချေထို့ကြောင့်ဆရာကြီးဦးတောင်းဒီသာတနယ်လုံးအတွက်အားထားရဆရာတစုဖြစ်ပေတော်သည်ထို့ကြောင့်ကျွန်တော်လည်းတပည့်ပေးပြီးဆရာကြီးဝေယဝိဆမန္တမကိုဆောင်ရွက်ပေးရင်ပညာစည်းဘူးတည်ယူလာခဲ့ရာအတော်အတန်ပြီးခီးပေါက်လာခဲ့ပြီဖြစ်သည်အတော်အတန်ကိစ္စများတွင်ဆရာကြီးကိုယ်တိုင်ကုတရံပြီမလို့ပဲကျွန်တော်ပါတာဆောင်ရွက်နိုင်ပြီဖြစ်သည်ထို့ကြောင့်လည်းနစ်ကြာရှိလာဒီနေ့အမြကျွန်တော်သည်အဘဆရာတောင်းဤလက်ထောက်ဆရာဖြစ်မှန်းမသိဖြစ်လာတော်သည်ကျွန်တော်နှင့်အဘဆရာကြီးသည်တွန်နေသောတန်ကြီးအတွင်းရှိဗရဆေးပြများကိုများရှိတဘာဝဆေးပြများဖြစ်ကြသည့်ကန္တာကျွဲထမင်းနွားထမင်းမြေစာကောက်ရုံနယ်အပွင့်ပြပြပွင့်သည့်ကောက်လိုင်းတီပင်အဖော်အယောင်ကိစ္စယောဂါတီများအတွက်ဘေးဒါပင်ကနဖော့လေဘဒူစာတဖြစ်တဘာဝဆေးပြေများကိုစူဆောင်းကြရသည်ကျွန်တော်တို့ဆရာတပည့်မိတိချိန်မိတိနေရာရောက်နနဖျားဝိပုတိုင်းဣတိပိတော်ဘဂဝါအရဟံတမ္မာတံဗုဒ္ဓောအစရှိသည့်ဖ
ဖျားရှင်တော်မြတ်ကြီးဤဂုံတော်ကိုပါကိုရီမှန်းပြီးပတိတလုံးချစနစ်ဖြင့်ဂုံတော်တထောင်ပြည့်အောင်စိတ်ပြီးဝီနီယတတဝအပေါင်းတို့ဟာဘေးကင်းချမ်းသာကျမ်းမာကြစေရန်မေတ္တာပို့အမြဝေလေးရှိပါသည်တို့ဖြင့်ဆရာတပည့်ရွာစဉ်လဲ့လဲ့စေကုတရင်အသွေးကြုံမျိုးစုံကိုရရှိခဲ့ပါတော်သည်ကျွန်တော်နှင့်အဘဆရာတောင်းတို့သည်ဟန်တာဝတီနောက်ချမ်းတွင်လဲ့လဲ့စေကုတရင်တာယာကုန်းရွာကလေးတို့ရောက်ရှိလာခဲ့ကြပါသည်လူသူတပြတောင်းကျန်သူမျိုးစုံတို့မြင်းမူကြီးဆုံးနေတော့ခစ်ပြက်ကာလာကြီးဖြစ်တော်လဲအဘဆရာတောင်းဤမေတ္တာစေတနာဖြင့်စေဝါကုတပေးမှုမှာတနေ့လုံးတွင်ဟိုးဟိုးကြော်နေသဖြင့်ကျွန်တော်တို့ဆရာတပည့်နှစ်ဦးအားတနေ့လုံးကတည်ကြသည်မရောက်ဘူးဆေးမကုဘူးဒီအိမ်ဟူ၍မရှိတလောက်ပင်ထို့ကြောင့်ကျွန်တော်တို့ဆေးဆရာများအဖြစ်တည်ကျွမ်းယူသေးကြတော့ကြောင်းတွားလီရာအနေကင်သည်ဂုံတော်ကောဘတကိုးနေအချင်းဇရဏအင်အားများကြောင့်လဲပါပေးလိမ့်မည်တာယာကုန်းရောင်တို့ရောက်တော့နေလေခေတမင်းစားချင်းတကြီးအိမ်တို့ဝင်ရောက်တဲခုကြရာတကြီးမိသားစုကပြပြတလဲစီချုပ်ပြီးနေလေစာကိုချက်ချင်းပြင်ဆင်ကျွေးမိသည်ပြီးနောက်လဖေးအကျိုင်းဝိုင်းထိုင်၍ရရည်ရတကိစ္စများကိုဆွေးနွေးနေကြသည်တကြီးဦးဖိုးဆန်ရရနေမိအချမ်းရဲ့လားအခုပို့ဆိုးလာတယ်ဆရာကြီးအဖွက်ဟောင်းတွေကိုစက်ကြီးမမှန်ပေးရတော့အဆင်ပြေပေမဲ့နောက်ပေါ်လာတဲ့ရွှေကြပင်အဖွက်တွေကိုစက်ကြီးမပေးနိုင်တော့ရရမအေးချမ်းဘူးစက်ကြီးယူတဲ့အဖွက်ကလည်းရရကိုအခါခွဲမပေးနိုင်တဲ့အပြင်နောက်ပေါ်တဲ့အဖွက်တွေကိုမလန်းနိုင်ဘူးနောက်ပေါ်လာတဲ့အဖွက်တွေကလက်နက်အင်အားပိုကောင်းတယ်ရိုးရိုးလိုက်ဖဲနှလုံးပြူးတည်မကဘူးအင်္ဂလိပ်လက်နက်တိုက်ဟောင်းကရလိုက်တဲ့စတင်းတွေစတင်းဂန်တွေလက်နက်ဘုံတွေပါပါတယ်ခေါင်းဆောင်လုပ်တဲ့ဘူကလည်းအလွန်တက်တီကောင်းပြီးအလွန်ရက်ဆက်တဲ့လေအင်းရရငြိမ်ဝှက်ပြီးပြားရဲ့အချိန်တွေကစိုးတက်တက်စိုးလာပါရောလားတကြီးရဲ့ဟုတ်ပါတယ်ဆရာကြီးနေဝင်နာနဲ့ကျွန်တော်တို့တရားလုံးလုံးချုံရမှာဘုံခုအိတ်ကြရပါတယ်အခုလဲညစာအတွက်ချက်ပြုတ်နေကြပါပြီညစာကိုစောစောစားရင်စားမစားနိုင်ဂျိုင်းနေထဲပြီးဘုံခုရမှာစားရပါတယ်အဲ့ဒါအခုညလဲဆရာကြီးတို့ဆရာတပည့်ကျွန်တော်တို့နဲ့ပုံတဲ့နေရမှာလိုက်ပါမှာတော်ကာကြမယ်ထင်ပါတယ်နေပါစီကျုပ်တို့ဒီအိမ်မှာပဲအိတ်မယ်တတဝါအလုံးကိုစေနာမေတ္တာထားတဲ့စေးစရာတွေပါကိုကိုကိုယုံကြည်တယ်မေတ္တာထားတော့လုံးချုံတာပေါ့တကြီးဦးဘိုးဆန်စိတ်ချသွားပါဟုတ်ကဲ့ဆရာကြီးကတော့မိမိကိုယ်ကိုယုံကြည်စိတ်ချတော့နေရပေမဲ့ကျွန်တော်တို့ကတော့မိသားစုရှိပြီးကျွန်တော်ကိုယ်တိုင်ကရက်ရွာတကြီးဆိုပြန်တော့ပုန်းခိုရအောင်ပါပဲဆရာကြီးရေအဖိုးတန်ရှင်ကြီးလက်ဝတ်လက်စားတွေကိုယ်တိုင်ယူသွားပါကျန်းနာကျုပ်တာဝန်ထားလိုက်ခမရအိမ်မဲတပောက်မဆုံးစေရဘူးကျုပ်တာဝန်ယူပါလေယုံကြည်စိတ်ချပါတယ်ဆရာကြီးဆရာကြီးတို့ညစာစားဖို့အတွက်လည်းကျွန်တော်အသည့်စီစဉ်ထားခဲ့ပါမယ်ရပါတယ်တကြီးကျုပ်တို့အစဉ်ပြေလိုကြည်နေပါမယ်ထိုစဉ်လူနာများတည်င်းကြ၍ရောက်လာသဖြင့်အဘကဆေးကုတာပေးသည်ကျွန်တော်ကအဘညွန်ဒီအတိုင်းဆေးပေးဆေးလိမ့်ပေးရသည်ညနေဆောင်တော့လူနာများရှင်သွားသည်ရွာသူရွာသားများကအဘဆရာတောင်းကိုလေးစားယုံကြည်ကြသဖြင့်အဘဤဆရဏအင်အားကြောင့်ငှက်ဖျားယောကရိုးရိုးအဖျားထိခိုက်ဒဏ်ရာများဆုံးပျောကမွေကိုက်ကင်းကိုက်အနာပေါက်အမျိုးမျိုးတို့ပျောက်ကင်းချမ်းသာကြသည်ယောကပျောက်၍ဝိနာရှင်ကတန်နိုင်တမျှလာရောက်ကြတော့လင်းလဲတဝတ်တာလက်ခံပြီးကြံတဝတ်ကိုပြန်စွန့်ကျဲသည်လက်ခံတော့တဝတ်မှာလဲဆေးပေါ်ရနေလမ်းဆေးအတွက်ဖြစ်သည်မကတော့တိုင်းလင်းလဲမေတ္တာမပြတ်ပျောက်ကင်းချမ်းတာအောင်စေနာမေတ္တာဖြင့်ကုတပေးပါသည်ညဖက်ရောက်တော့တကြီးကအစရွာသူရွာသားများအားလုံးအချိုးချိုးပြေးပုံကြသည်မကြပါတနတ်တန်မျိုးစုံကြားရပြီးဆဲဆိုတန်များလဲကြားရသည်တပြအဖွက်ချင်းတိုက်ပွဲပစ်ချဟန်တူသည်ကျွန်တော်နဲ့အဘဆရာကြီးကတော့ရေချိုးပြီးညစာစား၍တန့်ပြန့်သောခန္ဓာကိုယ်ဖြင့်ဖျားဝှက်ပြုဂုံတော်ကိုပါအားဗဒီးစိတ်တစ်ထောင်ရအောင်ကျင့်ကြံအားထုတ်နေကြပါသည်ဗဒီးစိတ်အမြဝေးမေတ္တာပို့ပြီးရင်နွေးချမ်းတောက်နေကြစေည9နာရီချိန်ခန့်၌အိမ်ရှိမှအော်ဟစ်ခေါ်တန်ကိုကြားရတော်သည်ဘဆရာကြီးအဘဆရာကြီးဆရာကြီးကမျက်ရည်ပြတဖြင့်ကျွန်တော်ကအိမ်ရှိဗဒင်းပေါက်ကိုဖွင့်၍အတန်ပြူရသည်ဟေးဘဒူတွေတော့ကွာတကြီးမရှိဘူးကျွန်တော်တို့ ठी ပါတယ်ကျွန်တော်ရွာရှိကွင်းကငဆိုးလေးပါအဘဆရာကြီးရောက်နေကြောင်းသိလို့လာပြင်တာပါလူနာအရေးကြီးလို့ပါခင်ဗျာဆရာကြီးကမောင်အေးဆေးယူတဘုံနေအဖက်အစောပိုင်းကတိုက်ပွဲဖြစ်ရင်ဒဏ်ရာရတာဖြစ်မယ်ညနေကဆေးကုနေတော့ငါတို့ရောက်နေတာလည်းသိကြလိမ့်မယ်ကဲအိမ်တကားပိတ်တော့ခတ်အဘစီချလာခဲ့မယ်မြ мян လို့အေးအေးလာပြီဟေ့ခဏဆောင်ဟုတ်ကဲ့ကျွန်တော်တို့မှလဲပါပါတယ်။ကောင်းပြီ။ထို့ကြောင့်ကျွန်တော်နဲ့အဘဆရာကြီးတို့လာပြင်တော့လဲဖြစ်
လိုက်ခဲ့ကြပါသည်လဲပေါ်တွင်လဲမောင်းနှုငဆုပ်ကလေးတယောက်သာပါရှိသည်လက်နက်ကိုင်းလဲမပါပါအဘကလည်းဆက်စုမင်းမြန်းခြင်းမရှိပါကျွန်တော်တို့နှစ်ဦးမေတ္တာတုတ်ကိုရွတ်၍လိုက်ပါလာခဲ့ကြပါသည်တနာဤခန့်လဲစည်းခဲ့ကြပြီးကွင်းပြင်ကိုဖြတ်၍တောဆက်ကိုကြော်ရရှိုကြီးတစ်ခုနှီးတွင်လဲကိုရက်လိုက်သည်အစိုးလေးဆိုသူကလဲကိုခွာထောက်၍နွားမြကိုလဲမှဖြုတ်ပြီးနီးဆက်ရာတစ်ပြင်းငယ်များတွင်ချီနောက်နေစေမောင်ရဲ့အသွေးမငဆိုးလေးလားဟေ့ဆရာကြီးကောပါရဲ့လားဟုတ်ကဲ့ငဆိုးလေးပါဆရာကြီးတို့လည်းပါလာပါတယ်အေးလာကြလာကြရှိုသွေးမလူကြီးတူးထွက်လာပြီးဒုံမီထိုး၍လမ်းပြသည်ငဆိုးလေးကဥဆောင်ပြီးဆရာကြီးကအလေကကျွန်တော်ကအနောက်ကဆေးလက်ရည်လွယ်ရည်လိုက်ခဲ့ပါသည်ရှိုကြီးအတွင်တဲအိတ်ငယ်ကလေးပေါ်မှာလူတူးလဲလျောင်းနေပြီးလူနှစ်ဦးကဝိုင်းဝန်းပြုစုနေသည်လူတူးကနေရာမှထ၍မိရင်အလင်ကိုယူလိုက်စဉ်လူတူးကကြောက်ပါဆရာကြီးလူနာကိုကြည့်ပါဦးခင်ဗျာလူနာမှာမိရင်ငယ်အလင်ရောက်အောက်တွင်မျက်နှာဖြူဖက်ဖြူရွှေဖြင့်အတက်ကိုဖုတ်လိုက်ဖုတ်လိုက်ရှုနေရသည်တွေးထွက်လုံနေသောလက္ခဏာဖြစ်သည်ရာဖတ်ပခုံးတိုင်းလဲတွေးများရွှဲပြီးအင်ဂျင်နှင့်စီးထားသောပစိုးစာမှာစွန်းထင်းနေသည်ကျွန်တော်ဒဏ်ရာကိုဖြေကြည့်နေစဉ်ဆရာကြီးကဖျားအယုံပြုပြီးငါးပါးတီလာကိုခံယူ၍စေကုတရန်ဝိဆာ8000ဆရာပေါင်းကတိုင်တည်နေသည်ကျွန်တော်အဝတ်ကိုဖြည့်ရန်ပြုစဉ်ဆရာကြီးကချောင်းဟန့်၍မောင်ရေးတွေးလို့နေတာအဝတ်ကိုမဖြည့်နဲ့အရဟံတိတ်တီတွေးစေတော်ကြီးကိုအလင်းတိုက်ရမှာပြီးမှဒဏ်ရာကိုကြည့်ရမယ်ရေတစ်ခွက်ပြန်ပြန်ပေးဟုတ်ကဲ့ခင်ဗျာရေခွက်ရတော့ဆရာကြီးကဆောင်းလာတော့ကျေးဇူးကလင်းအတွင်းဆေးနှင်းငယ်ထက်၍အုံခံမှန်းပြီးရေဖြည့်ဖြော်၍တိုက်လိုက်သည့်တခဏမှပြီလူနာမှာတင်းင်းကြီး၍တတိယလာသည်အင်းဟောဟောလူနာတတိယလာပြီလူနာမှာတွေးထွက်လွန်ပြီးဒဏ်ရာကြောင့်အဖျားတက်၍တတိမေးနေခြင်းဖြစ်သည်အသက်က40ခန့်အသားညွန့်ညူဥပိရုပ်ကောင်းကောင်းအရက်က6ဖီခန့်ရှိသည်အထူးသဖြင့်လူနာ၏မျက်လုံးနှစ်ဖက်မှာမဲမောင်ထူထပ်ပြီးနဖူးပေါ်၌မျက်ခုံးဆက်မှာဝေးကွာသည်ဆရာကြီးတင်လာတော့အင်္ဂါဝိစာပညာဖြင့်ကြည့်လင်တော့တတိကောင်းပြီးတစုထိုးတစောက်ကန်းလုတ်တက်တော့ပုတ်ကူဖြစ်သည်တရင်ကလေးအတွင်းရှိလူအလုံးမှာလူကျဲလူမယုံများဖြစ်ကြသဖြင့်လူစိုးတပြအုပ်စုဖြစ်ပြီးဒဏ်ရာရထားကူမှာခေါင်းဆောင်ပုတ်ဖြစ်ဟန်တူသည်ကျွန်တော်တို့စေတန်များအနေဖြစ်တော့ဒဏ်ရာရတူယောဂါရှိတူလူနာများကိုစေဝါကုတပြီးကဲတင်ရခြင်းမှာတာဝန်တည့်ရပင်ဖြစ်သည်ဘဆရာကြီးကလူနာ၏နဖူးပေါ်လက်တင်ကြည့်ပြီးတွေးထက်လွန်အဖျားကြည့်ပြီးတတိလင်နေတာပါအခုအပကအရဟံတိတ်တီတွေးသေးတော်ကြီးကိုတိုက်လိုက်လို့တွေးထင်းပြီးတတိယလာပါပြီ။တန်ရကို၃ရက်ဆေးထည့်ပြီး၃ရက်ဆေးတိုက်ရင်တတပါပြီ။အခုတော့တန်ရကိုကြည့်ပြီးဆေးထည့်ရမယ်။အဖျားကြောက်အောင်လုပ်ပြီးအစာနည်းနည်းကျွေးပြီးမှအဖျားပြောက်ဆေးတိုက်ရမယ်။ရေနွေးရှိရင်ဇလုံနဲ့ထည့်ယူလာပါ။ဟုတ်ကဲ့ဆရာကြီး။ကဲမောင်အေးတန်ရကိုဖိနှော့ဝတ်စားနဲ့တွေးတွေကတ်နေရင်ရေနွေးနဲ့ဆုပ်ပြီးဟောဒီကကြီးနဲ့ဝတ်စားတွေကိုဖြတ်ပြည့်။အဲနေအောင်ခြေတော့အောက်ချပြီးရင်းနှွေးဆိုင်ရအောင်မယ်ရင်းနှွေးစလုံးရလာဒီနေ့ကျွန်တော်ကလူနာအားအောက်ဖတ်တို့ခါတဝက်ရွှေခိုင်သည်တပည့်ဖြစ်ဟန်တူတူများဝိုင်းရွှေပေးကြသည်ဆရာကြီးကရေစလုံးထဲဆေးရည်အသွေးမှတရွက်ချောက်လက်တစုခန့်နိုင်ရွေထည့်ပေးသည်တမရွက်ချောက်များဖြစ်ဟန်တူပါသည်ရွက်ချောက်များနူးတော့မှဆရာကြီးကရင်းနှွေးကိုမပူမအေးဆန်းတက်ကြည့်သည်ပူသေးသောကြောင့်ရေစိမ့်အနေငယ်ရောခိုင်းပြီးဆန်းကြည့်ပြန်သည်နှွေနှွေးအနေတော်ဖြစ်မှခြေတော့နှစ်ဖက်ကိုအိလျာအနေထားဖြစ်ချ၍ရေနွေးစိန်ခိုင်သည်ခြေချောင်းကလေးများနှင့်ခြေဖွားကိုလည်းဆုပ်နယ်ပွတ်တက်ပေးစေသည်ကျွန်တော်ကဒဏ်ရာပေါ်ရှိဝတ်စားများအားကကြေးကလေးဖြစ်ဖြတ်သည်တွေးစေးများဖြင့်ကတ်နေသောနေရာ၌ခွန်းစာကလေးကိုရေနွေးဆုပ်၍တဖြည်းဖြည်းခွာပေးသည်လူနာမှာလှူရှားလာပြီးရေတောင်းသည်ရေပေးပါတပည့်များကရေတိုက်ရန်ပြုတော့ဆရာကြီးကရေခွက်ကိုလမ်းယူပြီးဂမ်မီတာရအဖျားပြက်စေးတစုံကိုထည့်၍လက်ညှိုးဖြင့်မွေပြီးအုံခံမှန်း၍တကြိုက်ချင်းတိုက်သည်ဖြည်းဖြည်းသောတီးသွားလိမ့်မယ်အငားမရမတော့ရဘူးဖြည်းဖြည်းမြူချကျွန်တော်ကဒဏ်ရာအားလုံးရှင်းလင်းပြီးရင်းနှွေးကိုခွန်စားဖြင့်ယူ၍တဖြည်းဖြည်းစီကြောတုတ်တင်ပေသည်ကြည်စံမှာရာညာရုပ်အပေါ်မှကပ်၍ဖြတ်ဖောက်သွားပြီးအသားအစများပဲ့ပါသွားသည်လက်မတစ်စိတ်နစ်စင်နီမင်ခန့်တာအောက်ရောက်ပါကညာရိုးကျိုးပဲ့ပျက်စီးသွားမည်ဖြစ်သည်ခဏကြာတော့အဖျားကျသွားသည်ဖြင့်လူနာမှာပြန်လဲအိပ်ပျော်သွားပြန်နီကျွန်တော်ကဆရာကြီးပေးတော့စေးမှုများကိုရေနွေးပြဖြော်၍ဒဏ်ရာအနက်လိမ့်ပေးပြီးအဝတ်စာတန်တန်တစတောင်း၍ပတ်စည်းပေးလိုက်သည်ထို့စဉ်ဆရာကြီးက
ယူနာအထက်အိယာပေါ်သို့တိုးရွှေ့စေပြီးခြေတောက်မှရေမြအားစင်အောင်တုတ်စေ၍ဆောင်းချုံစေပြီးအနာပေးအိတ်ဆက်စေသည်ကဲယူနာအချင်းနေစိတ်ချရပါပြီနိုးလာရင်ကျဆုပ်ပြုတ်ဖြစ်ဖြစ်ဆံပြုတ်ဖြစ်ဖြစ်နည်းနည်းချင်းဖြစ်ဖြစ်ချင်းတိုက်ပေးပါအဝမတိုက်ရဘူးနည်းနည်းချင်းခဏခဏတိုက်ပေးပါရေစိမ့်မတိုက်နဲ့ရေကြက်အေးတိုက်ပါအနာလေးစိမ့်နဲ့အနာကြက်စိစေးသုံးရစာပြီးခဲ့ပဲမမှန်လိမ့်ပြီးမမှန်တိုက်ပါသုံးရကြရင်ပျောက်ပါပြီဆရာကြီးကနောက်နေ့တွေမလာတော့ဘူးလားမလို့တော့ဘူးလေကျုပ်ကရွာစဉ်လက်ဆေးကုနေတာဒါလောက်တန်ရကလေးကမပြောပါတော့ပါဘူးကျုပ်တာဝန်ယူပါလေထို့စဉ်ဆရာကြီးကိုပြင်လာတော့မဆိုးလေးနဲ့တဲပေါ်မှလူနှစ်ဦးတီးတိုးတိုင်ပင်ကြပြီးမဆိုးလေးကအမဆရာကြီးခင်ဗျာကျွန်တော်တို့ဆရာကိုအခုလိုပျောက်ကင်းချမ်းတာအောင်လာရောက်ကူတာပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ဒီတညတော့ဒီမအိပ်ပြီးမနှက်ဖြံမပြန်ဖို့ပေးပြစီဟုပြောတဖြစ်ဆရာကြီးကလက်ခံပြီးထို့ကြောင့်အင်ရှိဧကန်တွင်ကျွန်တော်တို့နှစ်ဦးအတွက်အိပ်ရာပြင်ပေးသည်စိတ်ချလက်ချအိပ်ပါဆရာကြီးကျွန်တော်တို့မအိပ်ပဲစောင့်နေမှာပါခေါင်းရင်တွင်ဖျားစင်မရှိပါကျွန်တော်ကအိပ်ရာဝန်ခံပြီးအပေါ့အပားသွားရငဆိုးလေးကလိုက်ပို့သည်တိုင်ရဝိုင်း၍လက်နက်ကင်လူရင်များကိုတွေ့ရသည်ကျွန်တော်ကိစ္စပြီးတော့အိပ်ရာဝန်ခံပြီးတဲအတွင်းသားဖျားစင်မရှိတော့လဲဖျားဝတ်ပြူအမြဝေပြီးအိယာဝင်ခဲ့သည်ဆရာကြီးကတော့အိတ်ခံမတူတရားထိုင်နေသည်နောက်တစ်နေ့မနက်9နာရီခန့်ကျွန်တော်နိုးတော့ဆရာကြီးမရှိတဖြစ်အလွန်အားငယ်သွားသည်လူနာကဟောက်ရည်ပြင်နစ်ချိုက်စွာအိမ်မောကြနေသည်မကြမီဆရာကြီးနေငဆိုးလေးတို့အပေါ်အပါတော့ရမှပြန်လာဟန်တူသည်ဆရာကြီးကမောင်ရေအပေါ်ပါတော့မျက်နှာသိပြန်ကြစို့ဆရာကြီးခဏလေးဆောင်ပါဦးထမင်းညော်စားပြီးမှပြန်ပါဆရာကြီးကိုလည်းစေဘဝကပေးရင်ကတော့ရအောင်မှာပါအပြန်ကျွန်တော်ကိုယ်တိုင်ရွာရောက်လိုက်ပို့မှာပါလဲတမငဆိုးလေးကပြောလာသည်မကြမီထမင်းကြော်ပူပူနွနွနဲ့နေရန်ချောက်ဖုံစီစန်းရင်ွေးချမ်းများရောက်လာသဖြင့်ကျွန်တော်တို့မနှက်စာစားကြရသည်ထိုချိန်၌ပင်လူနာမှာအိယာကနိုးထလာပြီးကျွန်တော်တို့ရင်ွေးချမ်းဝိုင်းတွင်ဝင်ထိုင်သည်ဂျေစုတင်လိုက်တာဆရာကြီးရဲ့ကျွန်တော်ကတွေးထွက်လွန်းလို့တေရော့မှတ်ထားတာဆရာကြီးပေးတဲ့အသက်ပဲရှိပါတော့တယ်ကဲဟိတ်ကောင်းလေးထိုစဉ်ငယ်သားများရောက်လာပြီးငွေဆက်ကိုအထုပ်ကြီးတစ်ထုပ်အားအပ်သည်ဘိုးလုံးတူကထိုထုပ်အားဆရာကြီးရှေ့တွင်ချထားပြီးကတော့ရငယ်သားများကလည်းလက်အုပ်ချီ၍ကတော့ကြသည်ဆရာကြီးကစုများပေးပြီးငါတူမင်းတို့မတန့်ရှင်းတဲ့ငွေတွေနဲ့အဖကိုမကတော့ပါနဲ့အဖလက်မခံပါဘူးမင်းတို့လူနေတဲ့နေရာဒီမှာပဲတုံးပါအဖကအာယုဒါနပြုတာပါအခုကြုံတုံးဆရာကြီးတခုမှခဲ့ချင်တယ်ဟုတ်ကဲ့ပြောပါဆရာကြီးလူဆိုတာကာလဒေတာပြောကားကြောင့်မိုက်တာဆူတာကိုအဘလက်ခံတယ်ခိကလည်းခိပြက်ကြီးပြီကိုဒါပေမဲ့မိုက်တာဆူရာဆက်ပို့ပြီးခို့လူမျိုးအချင်းချင်းရုတ်တော့မရုတ်မှနဲ့ရုတ်မှလာရင်တော့တဘာဝလောကကြီးကတန်ခတ်လိမ့်မယ်အဘမင်းကိုအပိုပြောနေတာမဟုတ်ဘူးမင်းရဲ့ရှေ့ရေးကိုကြုံမြင်လို့တတိပေးတာပါအဘပြောတာကိုအမြဲတမ်းနှလုံးသွင်းထားပါကျူးလွန်ရင်တော့မင်းမကြခင်ဥပိ္ပစီတာကံနဲ့တေလိမ့်မယ်အတိနဲ့တတိကိုဆင်ကျင်ပြီးကိုယ်စိတ်ကိုထိမ့်ပါလူလေဟုတ်ကဲ့အဖကျွန်တော်ဆင်ကျင်ပြီးထိမ့်ထိမ့်ပါမယ်ထိုချိန်ထိကျွန်တော်ကလက်ပတ်လဲအောင်မသိတည်လူနာနဲ့သူ့တပည့်များမှာလူစိုးတပည့်များဖြစ်ကြောင်းတော့ရိပ်မိနေသည်အဖဆရာကြီးကလူနာဖြစ်သူအားဆုံးမစကားပြောပြီးနောက်ကျွန်တော်တို့ဆရာတပည့်နှဆိုးလေးလိုက်ဖို့တော့နွားလဲဖြစ်ပြန်ခဲ့ကြပါသည်လဲပေါ်တွင်ကျွန်တော်ကအချိုးချောင်းကိုမေးချင်တော့လဲအဖဆရာကြီးကကျွန်တော်ကိုလက်ကပြတဖြစ်မမေးခဲ့ပဲငြိမ်နေခဲ့ရသည်ရှေ့ဖြင့်နောက်ဖြင့်လက္ခဏာဘေဒီနေအင်္ဂဝိဆာကျွမ်းတော်ဆရာကြီးကလူစိုးဘူဟာဒုတ်ထိုးဟောပေါဟောပြချက်မှာအသက်တခင်ကျေးဇူးရှင်ဖြစ်သည့်ဖြင့်ငြိမ်ခံနေဟန်ရှိသည်တဲခိုတော်တကြီးအိမ်တို့ကျွန်တော်တို့လည်းပြန်ရောက်တော့တကြီးမှာအိမ်တွင်းမှာအပြေးလွှားထွက်ကြိုးပြီးဆရာကြီးရဲ့စိတ်ပူလိုက်ရတာဆရာကြီးတို့ကိုတပြအဖွက်ကဖောင်းတွားပြီလို့ကြာလုံးကောင်ပြောဆိုနေကြတာတော်ပါသေးရဲ့ဗျာဟိုဘက်ရွာကရေးပေါ်လူနာသွားကြည့်တာပါပြဿနာမရှိပါဘူးအေးဆေးဆေးပါလူနာလဲတတ်တာသွားပါပြီကျွန်တော်တို့တကြီးအိမ်ထဲဝင်လာမှငဆိုးလေးလဲပြန်သွားသည်ကျွန်တော်တို့အိမ်အောက်ထက်ရှိရေနေချမ်းတောက်တော့ဇပွဲရှိကြီး၌ထိုင်ပြီးအပြန်ဖြေကြတော့မှဆရာကြီးကအကြောင်းစုံပြောပြတော့သည်မောင်အေးမိညာကအဘကူတာပေးတဲ့လူနာအကြောင်းကိုသိချင်နေတယ်မဟုတ်လားဟုတ်ကဲ့စိတ်ဝင်စားလို့သိချင်နေပါတယ်အဘလူစိုးပုံမှန်တော့သိပါတယ်ကျွန်တော်အဘကိုမမေးဝန်းလို့ပါအေးကာလဒေတာအချိန်လေးပေါ်မူတည်ပြီးတိချင်စိတ်ကိုမျိုးသိပ်ထားရတယ်။အဲ့ဒါမကြာခင်ကမှပေါ်လာတဲ့ဟန်တာဝဒီအနောက်ချမ်းမှာနမယ်ကြီးနေတဲ့တပြဘူကြီးမိုးတီးဆိုတာပေါ့။အ
အလွန်တက်တီကောင်းပြီးအလွန်ရက်စက်တယ်။ပုံညာကတိုက်ပွဲဖြစ်တော့ကသူ့ကိုဘယ်သူစော်သားမှမသိဘူး။သူကလက်နက်အင်အားလူဝင်ကအလွန်ကောင်းတယ်။ဗျာဘုံမူဒီဟုတ်တလားဗ။တကြီးကလည်းခမရဘုံမူဒီနဲ့တွေ့လာကကိုဆရာကြီးတို့အသက်ထင်ရှားပြန်လာနိုင်တာအံ့ဩစရာပဲ။အလွန်ရက်စက်ကြမ်းကြုတ်တဲ့ကြက်ခေါင်းဆောင်ပဲ။တူယုံမှန်ကုန်မြင်သည်မလူကိုအလို့ပေးရုံးထုံးစံမရှိဘူးတတပဲဆရာကြီးတို့ကံကောင်းလာကြည်လားဗျာ။ဩကျုပ်တို့ကစေးစရာတွေပဲတကြီးရဲ့တူတက်ကိုကဲဟဲ့တာလေကျုပ်တို့ဒါအချိန်မီမရောက်ရင်တနတ်တရနဲ့သွေးလုံးအဖျားဝင်ငမ်းမန်းပြီးတိမ်မှာအသေးချပဲကံကောင်းလိုက်တာဆရာကြီးရဲ့ဟုတ်ပါဗျာကျွန်တော်ရောတကြီးပါအလွန်အံ့အားတော့ကြသည်ဘုံမူးကြီးဆိုသူမှာဟာနာဝဒီအနောက်ခြံတွင်အလွန်နမယ်ကြီးလာတော့ဒပြဘူကြီးဖြစ်သည်လူရန်ကောင်းပြီးလက်နက်ဆုံတဲ့ဖြစ်လူတက်ဓမြတိုက်ပြန်ပေးဆွဲမဒိန်းကျင်စတော့အလုံများကိုထမင်းစားရေတောက်လောက်တာတဘောထားသည်အလွန်ရက်ဆက်တော့ကြောင့်တနယ်လုံးကဖိတ်ဖိတ်တုံအောင်ကြောက်လန့်ကြပြီးဓမြအဖွက်ချင်းချင်းပေါ်၌လဲဘိုလ်လုံးနေသူတူဖြစ်လေသည်ဒါနဲ့များအဖရဲ့ဒီလိုလူမျိုးအတက်ကိုကဲရတယ်လို့ဗျာတော်တော်လူလေးမင်းပြောချင်တာကိုအဖသိတယ်အဖတို့ကတမားတော်ဒီဆိုတာသတိထားအောင်ကိုကိုလေးစားယုံကြည်အားကုလို့စေကုတာပေးဖို့လာပြီးရင်လူโซရောလူကောင်းရောမခွဲခြားရပဲကုတာပေးရတာတမတော်ထုံးစံပဲဇဇဝါဒီအပေါ်မေတ္တာထားရတယ်ဒါမှလည်းစေးချက်ကထိရောက်တယ်မှတ်ထားနော်လူကလေးဟုတ်ကဲ့ပါဗျဒါနဲ့အပကကျွန်တော်တို့ပြန်ခန်းဒီလူโซဘိုကိုဆုံးမစကားပြောခဲ့တာကရောဟုတ်တယ်လူကလေးအဲ့ဒီတပြဘိုရဲ့မျက်နာကိုမြင်တာနဲ့အပရဲ့စရဏအင်အားနဲ့မနှောအာယုံမှာပုံရိပ်တွေထင်လာတယ်အခုထက်ရက်ဆက်ရုပ်မာမှုကြီးတွေကိုထပ်ပိုးပြီးကျူးလွန်တော့မယ်ဘလို့မှသားရတော့မှာမဟုတ်ဘူးအဲ့ဒီရုပ်မာမှုတွေကြောင့်သူရက်ဆက်စွာအသက်ခံရလိမ့်မယ်မကြတော့ဘူးကွဒါကြောင့်ကြိုတင်တတိပေးပြီးဆင်ကျင်ခိုင်းတာဒါပေမဲ့ရမှာမဟုတ်ပါဘူးကွသူ့အကြောင်းနဲ့သူလာတာကိုတက်ပေတက်တာကာမတတာပေါ့ကျွန်တော်အဘဆရာကြီးပြောပြချက်များကိုနားထောင်ရင်းဓမြဘုံမူတီယောက်ျားပီတာတော့ခန္ဓာကိုယ်နဲ့ထူထဲလာတော့မြခုံးမွေးကြီးများကိုပြန်လည်မြင်ရောက်နေမိသည်တကယ်ထိတ်တီးပုပ်ကူနဲ့မှကျွန်တော်တို့စုတ်ခဲ့ခြင်းဖြစ်သဖြင့်ကြောချမ်းမိသည်တုံးရမြောက်သောအာယုံဟုတွင်ကျွန်တော်တို့ရာမခွာ၍ခီးရှည်ကြီးကိုထွက်ခဲ့ကြပါတော့သည်ကျွန်တော်သည်အဖဆေးစရာကြီးထံတွင်နှစ်ပေါင်းများစွာတပည့်ခံပညာသင်ရင်းဟန်တာဝဒီအနောက်ချမ်းတွင်သာမကမြမပီအနံ့ဆရာကြီးနှင့်အတူခီးဆန်ရင်တကိုးကြီးဖရာအတော်များများတို့ရောက်ခဲ့ဖူးခဲ့ရသည်ရောက်ရာအရ၌လည်းလူနာများအားစေကူတာပေးရင်ပညာရက်များအဆင့်တက်လာခဲ့ပါသည်ပုံပန်းတောင်ဝင်ခြင်းကြိုက်ထီးရိုးတောင်ဝင်ခြင်းဇင်းကြိုက်တောင်ဘကိုးရိုးမှအလဲရိုးမှအနောက်ရိုးမှရခိုင်ပြည်နယ်ရှမ်းပြည်နယ်တောတောင်များအတွင်း၌လားနှစ်ချီ၍ဆေးပြင်ဝါပြင်များရှာပွေရင်နေထိုင်ကြင့်ကြံအားထုတ်ခဲ့ကြသည်ထို့ကြောင့်ရွက်မြင်သည့်နေ့ဆေးပြင်မျိုးစုံနှင့်ဆေးအုံကိုကျွန်တော်နတ်ဆန့်ကျွမ်းကျင်ပါသည်ထို့ထဲကမှကမုန်းပြင်များကိုကျွန်တော်အထူးစိတ်ဝင်စားခဲ့သည်ကမုံမြင့်ကတော့ဥကိုဆေးအဖြစ်အတုံးများတယ်ပြင်ပြော့ဖြစ်တဲ့ဖြစ်ကမုံမြင့်ဆိုဒီမှာသူ့ရာဒီနဲ့တူတာတီးတန့်ရှင်တန်တက်ကြတယ်ဘရာဈေးလောကတွင်ကမုံပြင်မှာတုံးတက်ပါကအလွန်အင်မတန်ထီရောက်အစွမ်းထက်တော့နတ်ဆေးပြင်ဖြစ်ပေသည်ဤတို့ဖြစ်ငါးနှစ်ခန့်ကြာကျွန်တော်နှင့်အဘဆရာကြီးတို့ဟန်တာဝဒီအနောက်ချမ်းတို့တကြောပြန်ရောက်ရှိလာကြသည်တာယာကုန်းရွာကလေးတို့ရောက်တော့အခါရခင်တဲခုနေကြတကြီးအိမ်၌ပင်တဲခုကြပြန်သည်တကြီးမိသားစုမှမူခစ်ပြက်ကာလဖြစ်၍အိမ်တွင်မနေရဲတော့ပဲမြို့ပေါ်သို့ပြောင်းရွှေ့သွားကြပြီးဆွေမျိုးတဦးသာအိမ်ဆောက်အဖြစ်ကျန်ခဲ့ပါသည်တာယာကုန်းရွာကလေးမှာခါတိုင်းနဲ့မတူငိန်တက်တိတ်ဆိတ်နေသည်တကြီးအိမ်ဆောက်မောင်ကြီးကကျွန်တော်တို့အားရခင်ကလေးကကျောင်းဝင်ရင်းနှီးပြီးဖြစ်သည့်ဖြစ်ကောင်းမွန်စွာကြိုဆိုနေရာပေးပြီးချက်ပြုတ်ကျွေးမွေးပါသည်ညနေဆောင်တော့ရွာသူရွာသားများနှစ်ယောက်တည်းတွဲ၃ယောက်တည်းတွဲရွာအနောက်ဖက်တောဆက်သွားနေကြသည်ကိုမြင်ရသဖြင့်ကျွန်တော်ကအိမ်ဆောက်ကိုနီအားကိုနီခမရတို့ရွာကလည်းခါတိုင်းနဲ့မတူဘူးတိတ်ဆိတ်ငင်းတက်ပြီး၆ကက်လာချီလားအခုရွာသားတွေရွာနောက်ဖက်သွားနေကြတာဘာကိစ္စလဲညအတွက်ပုန်းခိုဆရာနေရာကိုသွားကြတာလားဒီလိုဆရာကြီးဘုံမြကျိုင်တို့အလန်ဒီဖက်ကဓမြဘုံမူဒီကိုရွာနောက်ဖက်တင်းညိုင်ကုန်မှာတတ်မလို့တဲ့အဲ့ဒါတိုင်ရင်တယောက်လာမကြည့်မနေရအမိန့်ထုတ်ထားလို့သွားကြည့်ကြရပါကျွန်တော်လည်းသွားရအောင်မယ်ဓမြဘုံမူဒီဆို၍လွန်ခဲ့သော9နှစ်ခန့်ကအဖဆရာကြီးနှင့်အတူကျွန်တော်တို့ဆေးကုတာပေးခဲ့သောမြခုံးထူထူနှင့်ပုပ်ကူအားပြေး၍တည်ရလိုက်မိသည်ထို့ကြောင့်ကျွန်တော်အဖဆရာကြီးအားလမ်းရွေကြည့်ရအဖကမျက်နှာမကောင်းစွာဖြင့်
ဘာသာနိုင်မှာလဲသူလေးရဲ့တပ်ပေတတကမ္မတကာပေါ့ကွယ်အဘချိုတင်သတိပြီးလက်နဲ့သူ့တဘောသူဆောင်းသွားတာပဲလीဟုတ်ကဲ့ဆရာကြီးရေကဲတင်ခါရတဘောကိုလက်တွေ့မြင်ရအောင်မောင်အေးလဲမောင်နီးနဲ့အဖော်လိုက်ချင်းလိုက်တော့အဘကတော့မေတ္တာကမ္မတန်စီဖြန်းလိုက်အောင်မယ်ဟုတ်ကဲ့ဘကျွန်တော်မောင်နီးဦးဆောင်ရရွာနောက်ဖတ်တင်ញိုင်းကုန်းဖတ်တို့ထွက်ခဲ့ကြပြီရောက်တော့တင်ញိုင်းကုန်းနိုင်တရာလုံးနီးနီးရောက်ရှိနေကြတဖြစ်စီကားလွန်လာသည်ကျွန်တော်လူအုပ်ကိုတိုးရင်ရှေ့တို့မြင်အောင်လာခဲ့သည်လူအုပ်ရှေ့တို့ရောက်တော့အခါကွင်းလယ်နိုင်ကျင်းတကျင်းတူထားပြီးကျင်းနှုတ်ခမ်းနိုင်လူတယောက်ကိုလက်ပြန်ကျိုးတုပ်၍ဒူးထောက်လျက်အနေထားဖြင့်မြင်တွေ့ရသည်၎င်း၏အနီးတွင်တနက်ကင်လူ၁၀ဦးတွေ့ရသည်လက်ပြန်ကြိုးတုတ်ထားလူကိုကျွန်တော်အသေးချာကြည့်လိုက်တော့အခါတေချာပါသည်တုတ်ခိုင်မဲနဲ့နေသည့်မြက်ခုံးမွေးဖြင့်ယောက်ျားပီတာတော်လူစိုးဘုံမူသည့်အေကန်ဖြစ်ပါသည်ထိုချိန်တွင်အလန်နီခေါင်းဆောင်ဘုံမြကြိုင်ကဟောဒီဓမြဘုံမူသည့်ဟာလူတက်ဓမြတိုင်ပြန်ပေးဆွဲဆက်ကျေးတောင်းတဲ့ပြင်မဒိန်ညင်းစတဲ့ရုံမှာရက်ဆက်ရိုင်းဆိုင်တဲ့လောက်ရမန်ဓမြအကုန်လုတ်တဲ့လူစိုးလူယုံပါလူတိရစ္ဆာန်ဖြစ်တယ်သူကြောင့်တနေလုံးဒုက္ခရခဲ့ရတဲ့မိသားစုပေါင်းလူပေါင်းမနှဲဘူးဒါကြောင့်ကျုပ်တို့အလန်ဒီအဖွက်ကလူစိုးဘုံဘူးဒီကိုမတေမချင်းတက်ဖို့တေတံပေးလိုက်တယ်ရွာသူရွာသားအပေါင်းကလက်ခုပ်တီး၍အားပေးကြသည်ကဲအခုစီရင်ပွဲကိုလာကြည့်တဲ့ပြိတ္တထဲမှာလူစိုးဘုံဘူးဒီကြောင့်ဘဝပြန်ဒုက္ခရောက်ကြရတဲ့သူတွေပါလိမ့်မယ်တိတ်နာကြီးလုံးလို့ကိုယ်တိုင်စီရင်ခြင်းနဲ့ဆိုရင်ထွက်လာခဲ့ပါကျုပ်ခွင့်ပြုမယ်ဒါပေမဲ့အသေးတော့မတက်ရဘူးနောက်လူတွေအတွက်ခြံထားရအောင်မယ်ဒါမှတူတက်ခဲ့တဲ့လူတွေခံစားခဲ့ရတဲ့ဝေဒနာကိုတူတမြင့်မြင့်ခံစားရမှာဒီတင်းကျိုင်းကုန်းမှာလဲတူတက်ခဲ့တဲ့အလောင်းတွေအများကြီးရှိမှာပါဟုတ်ပါတယ်ထို့စဉ်တင်းကျိုင်းကုန်းဇရက်ပေါ်ကအုံမိုးနေသည့်မကြီးပင်ကြီးများမှကြီးကန့်ငက်များလန့်ပြန်ကြသည်လက်ခုပ်တန်းကြောင့်ကြောက်လန့်သည်လားအလန်နီဘိုးကြီးစကားကိုထောက်ခံကြသည့်ပယလောကသားများကောင်းချီးပေးဒီလာတော့မသိနိုင်ပါကျုပ်တက်မယ်ကျွန်တော်လည်းတက်မယ်ကျမတို့လည်းတက်ချင်တယ်လူစိုးဘုံမှုတီနှိမ့်ဆက်မှုတန်ကိုခံစားထားရတဲ့ဖြစ်လက်စားချေလို့တော့ရွာသူရွာသားအပေါင်းကတရားလုံးနီးပါလန်နီဘိုကနေကြအောင်မိုးဒီကိုတရားလုံးနာမကဟန်တာဝဒီနောက်ချမ်းတနေလုံးကတက်ချင်လက်စားချင်ကြတာကိုကျုပ်တို့အလန်နီဖက်ကတိပါတယ်ဒီတိုင်းဆိုတနေလုံးကလူစိုးမိုးဒီကိုကျုပ်တို့အလန်နီဖက်ကတည်တံပေးတာကိုထောက်ခံကြတယ်ပေါ့နော်ထောက်ခံပါတယ်အေးဒါဆိုရင်မိုးဒီကိုတရားလုံးကတတ်လို့တော့မဖြစ်သေးဘူးစစ်စစ်ညံ့ညံ့ကြေသွားလိမ့်မယ်မိုးဒီကျူးလွန်ခဲ့တဲ့ပြစ်မှုတွေအထက်ကအယုတ်မှာအရက်ဆက်ဆုံးခံစားရတဲ့လူ၅ဦးပဲတတ်ခွင့်ပေးမယ်ကြံလူတွေကမိုးဒီကိုအဲ့ဒီလူတွေတတ်တာကိုစိတ်ပြနှပြကြည့်ပြီးစိတ်ထဲကလက်စားချီကြကဲလူ၅ယောက်ထွက်ခဲ့ပြီးတယောက်ချင်းခံစားချက်ကိုပြောကြပြီးရင်မိုးဒီရဲ့ခန္ဓာကိုယ်ဘယ်ပိုင်းကိုမဆိုဒါနဲ့တစ်ချက်ထုတ်ခွင့်ပေးမယ်ကျင်းတ်ကြသလားကျင်းတ်ပါတယ်ကဲ၅ယောက်ထွက်ခဲ့ပြိတ္တမှာတခဏငြိမ်သက်သွားသည်ပြီးနောက်လူ၅ယောက်တန်းစီပြီးထွက်လာကြသည်နောက်ဆုံးတဦးမှာထင်းခုတ်ဓမ္မကြီးကိုကန်၍ထွက်လာသူအတက်၁၆နှစ်ခန့်ရှိလူငယ်ကလေးတဦးဖြစ်သည်ရှေ့ဆုံးမှထွက်လာသည့်အတက်50ခန့်လူကြီးကိုအလန်နီဘိုကစတင်၍သည်ဦးလေးနာမည်ပြောပါကျုပ်နာမည်ရဲစိန်ညောင်ပြင်းသားရွာကလူစိုးဘုံမူဒီတို့အဖက်ကျုပ်အိမ်ကိုဓမြတိုက်တယ်အတွင်းပစည်းတွေအကုန်ယူတဲ့အပြင်ဝင်သားတဲ့ကျုပ်မိမကိုတတ်တယ်ကျုပ်ကိုလည်းလက်ကျိုးအောင်ရိုက်တယ်ဒါကြောင့်တတ်ချင်တာပါကဲတတ်စေကြိုက်တဲ့နေရာကိုတစ်ချက်ထိုးရော့ဓမြလူကြီးကအလန်ဒီဘိုထံမှဓမြကိုလမ်းယူပြီးမိုးဒီကြီးပိုက်အတွင်းတို့တဆုံးထိုးထည့်လိုက်သည်အာမကြီးပြင်းများအပေါ်မှာကြီးကန်းများကလည်းတာအော်၍လန့်ပြန်ကြပြန်သည်ဓာတ်ကိုဆွဲမနှုတ်နဲ့ဒီတိုင်းထားနောက်တယောက်လာနောက်တယောက်ကထွက်လာပြန်သည်ကျွန်တော်နာမည်ရဲအောင်ခရာစုရွာကမိုးဒီတို့ဖက်ကျွန်တော်အိမ်ကိုဓမြတိုက်တဲ့အပြင်အိမ်ပါမီးရှို့သွားလို့ကျွန်တော်တို့မိသားစုဘဝပျက်စီးသွားရတယ်ဒါကြောင့်တက်ခွင့်ပေးပါကဲတက်စေဘိုးကဓာတ်ကိုဆွဲနှုတ်ပြီးမှတက်ဒုတိယလူကမိုးဒီဘက်မှဓမြကိုဆွဲနှုတ်ပြီးညာရင်အုပ်ကိုဓာတ်ဖြစ်တဆုံးထိုးပြန်သည်အော်မိုးဒီကအတန်နဲ့ကြီးဖြစ်အော်တဖြစ်ကြီးကံများထပြန်ကြပြန်သည်ဤတို့ဖြင့်လေးယောက်အပြီးနောက်ဆုံးလူကလေးအလဲတွင်လန်နီဘိုကမင်းကရောဘာကြောင့်မိုးဒီကိုတတ်ရှင်တာလဲကျွန်တော်တို့အိမ်ကိုဓမြတိုက်ပစည်းတွေယူတဲ့အပြင်မိဘတွေရှိမှကျွန်တော်အမကိုမဒိန်းကျင်နဲ့ဝင်တားတဲ့ကျွန်တော်အဖေနဲ့အမေကိုပါတတ်တယ်ဒါကြောင့်က
ကျွန်တော်မိုးဒီကိုမတီမချင်းတက်ပြစေ။အေးတက်တင်နဲ့မတီမချင်းတက်စေ။လူကလေးကဓမြောင်ကိုမတုံးတော့သူအတင်းဆောင်ယူလာတဲ့ထင်းခုံဓမကြီးဖြစ်မိုးဒီကြီးခေါင်းပေါ်တို့မိုး၍ခုတ်ချလိုက်တော့နီ။အားပါတော့လူငယ်ကြီးခုတ်ချက်လက်နှစ်ဖက်ဆုံကန်၍ခုတ်ချင်းကြောင့်ထမြက်လာတော့ဓမကြီးကမိုးဒီခေါင်းလေတဲ့တဲ့မှဝင်ကမဲနဲ့ထုထဲလာတော့မျက်ခုံးနှစ်ဖက်ပြက်၍ခွမ်းဟူတော့အတန်ကြီးနေတူ။ဦးခေါင်းနှစ်ချမ်းကွဲသွားတော့နီ။မိုးဒီထံမှတံပြင်းထွက်မလာနိုင်တော့တစ်မီကြီးများအပေါ်မှာကြီးကန်းများလဲထမပြန်ကြတော့အန်ဩလုံးလားတစ်ဖြည့်ပြိတက်ကလည်းအတံမထွက်တော့ထိုချိန်မှလန်နီဘိုကလက်ခုပ်တီးပြီးခလေးမင်းအလွန်တော်တယ်ကျင်နေပြီမဟုတ်လားဟုတ်ကဲ့ကျင်နေပါပြီလန်နီဘိုမှာငိုးဒီရင်အောင်မှဓမြောင်ကိုဆွဲနှုတ်၍သွေးများအားငိုးဒီလုံကြီးဖြင့်တုတ်ပြီးနောက်အလောင်းအားမြေချင်းထဲသို့ကန်ချလိုက်တော့ဒီကဲရော့တတိခဲခလေးဒီဓမြောင်ကိုဦးကမင်းကိုအမတ်တရားဆုချတာဒီဓမြောင်ကလည်းပေါ့ပေါ့ကလေးမဟုတ်ဘူးဒါပါနဲ့ဆိုလူကိုတိတိစီရင်လာခဲ့တာတိန်သာငါတို့အလန်ဒီအဖွဲ့ထဲဝင်ချင်ရင်ဒီဓမြောင်ပြပြီးအချိန်မီဝင်လို့ရတယ်ဓမြောင်ရုံးမှာဦးနာမည်ဘုံမြကြိုင်းလို့ထွင်ထားတယ်ကဲပြန်လို့ရပြီရွာသားအားလုံးလည်းပြန်နိုင်ကြပြီရွာသူရွာသားများမှာအပြန်တွင်ရုပ်မှာရက်ဆက်သောလူစိုးဘုံမူဒီအားကိုယ်တိုင်တက်ဖြတ်ခဲ့ရ၍ကျင်းနဲ့ဟန်တော့မပြကြဗုဒ္ဓဘာသာဝင်မြန်မာလူမျိုးများပြီးပြီးစိတ်မကောင်းဖြစ်ကြပြီးမျက်နှာညှိုးငယ်စွာဖြင့်ငြိမ်သက်စွာပြန်ခဲ့ကြသည်လန်နီဆိုဒီမှာလည်းအုတ်ချုပ်တော့အစိုးရအဖွဲ့မဟုတ်တူထက်တူလူစွမ်းကောင်းလုပ်ပြီးဓမြထက်ကြီးတော့တပုံဖွက်တာဖြစ်ချေသည်ကျွန်တော်တို့အိမ်ပြန်လန်းတစ်ချောင်းလုံးစကားမပြောဆိုကြပဲအသွေးကိုစီဖြင့်ပြန်ခဲ့ကြသည်အသွေးထဲ၌လည်းမျက်ခုံးတူတူဖြင့်ယောက်ျားပီတာတော့လူစိုးဘုံမူတီဤမျက်နှာကြီးကမျက်စိထဲကမထွက်ရုပ်ရည်ဖြစ်မလိုက်အောင်ရုပ်မှာရက်ဆက်သောမိုးဒီအကြောင်းကခြားခြားလေအသွေးပွားနေမိသည်ထို့ပြင်အင်္ဂဝိဆာအကြမ်းမြင်ရနေပြီးကျွန်တော်ဤအဘဆေးစရာကြီးပြောကြနမိတ်ဖတ်ခဲ့တော့မိုးဒီရှေ့ဖြစ်ကလည်းဒန်ထိမှန်ကန်လုံးနေသည်အိမ်ပြန်ရောက်တော့အဘကဘာမှမပြီးတော့လဲမိုးဒီနောက်ကျောင်းရာဇဝင်ကိုတိရှိနေတော့ကျွန်တော်အားမောင်နီကဇက်ဆုံခင်းပြတော့သည်ဒီလိုဆရာလေးရာဒီမိုးဒီဆိုတဲ့လူကအတော်ဆိုးတယ်ပြည်တယ်တည်တယ်ကြီးပါတွေတော့မနိုင်ကြဘူးကြီးပါတွေကိုတော့ပြန်ဆဲတာចောင်းကအဘတော်တဲ့ဆရာတော်တော့မနိုင်ဘူးတခနဲ့ဆိုရိုက်လိုက်ပြီတစ်ဖက်ကလူခံရတာကြီးပဲတကြီးရင်ကထိတ်တုံးစာလဲမကြခဏမိတယ်မမှတ်ဘူးလွတ်လာတာနဲ့ပြန်လက်စားချစ်တတ်လို့ထိတ်တုံးကတဆင်ကော်မူကံမှာအချုပ်ခံရတာလဲမကြခဏပဲလူပြိုပေါ့အွယ်ရောက်လာတော့ဓမြောင်တကြောင်ခါးကြထူးပြီးတောင်းကြံပြန်တယ်ထန်းရီဝိုင်းအရက်ဝိုင်းဖဲဝိုင်းအကုန်ရောက်တယ်ဝင်လောင်းတာမဟုတ်ဘူးသူကမိုက်ကြွေးခွဲတာနောက်ဆုံးဓာတ်ထုတ်မှုနဲ့ထောင်မှုကက်ကတဆင်အင်းစိန်တောင်ရောက်တယ်။ငငယ်ရရနဲ့ထောင်နှစ်နှစ်ကြာတယ်။ထောင်ထဲမှာလူဆိုးချင်းတွေ့ကြပြီးအသက်ကောင်းတွေတက်လာတယ်။ထောင်ကလွတ်တော့အိုးစုဖွဲ့ပြီးပုံမိုက်လာတယ်။သူကခေါင်းဆောင်ပေါ့။ပထမတော့စားတောက်ရုံခိုးတယ်။လူတယ်။ရောင်စုံတပုံခစ်ရောက်တော့ဓမြဖြစ်လာတယ်။သူကဘယ်ဖွဲ့မှမငယ်သားမလုပ်ဘူး။လူမိုက်ကန်ကောင်းချင်တော့အင်္ဂလိပ်အပြေးတော်ဝက်ခဲ့တဲ့လက်နက်တိုက်ကိုတွေ့ပြီးစတင်းနေဗရင်တနတ်တွေကိုရတော့သူဖွက်ကတောကြီးတန်းပတ်ဝန်းကျင်မှာပြိုင်ဆံမရှိအောင်ကြီးထွားလာတယ်။တခြားဖွက်တွေကလည်းတပည့်ခံလာကြတယ်။ဒါကြောင့်လဲလက်နက်အင်အားတောင်းလူအင်အားတောင်းတော့ဟန်တာဝဒီအနောက်ချမ်းအရှေ့ချမ်းမှာမိုးဒီဖွက်ဆိုရင်လူတကာကြောက်ကြလန့်ကြတယ်။တက်လဲတက်ရဲတယ်။တေလဲတေရဲတယ်ဆိုတဲ့လက်မယုံဖွက်ပဲ။ရုပ်ကဖြောက်တော့ကြိုက်တဲ့မိမတွေမကြိုက်ရင်အတင်းသိမ့်ပိုက်တဲ့မိမတွေမဒိန်းကျွတဲ့အမှုတွေယာနဲ့ချီပြီးရှိခဲ့တယ်။ဒါနဲ့နောက်ဆုံးဓမ္မနဲ့ခုတ်တက်တဲ့ကောင်လေးနမယ်ကရောဘာတူတဲ့လဲရဲဝင်းနဲ့မိဘတွေမရှိတော့ပဲသူ့မကလည်းနောက်ဆုံးလူစိုးဘုံမူတီရဲ့မယံငယ်ဖြစ်သွားတယ်ရဲဝင်းကနမယ်နဲ့မလိုက်အောင်အလွန်ကြောက်တတ်တာမိမရှာကလေးလိုအလွန်အနေအေးတယ်နောက်ပိုင်းအမနဲ့ပေါင်းပြီးလူစိုးဘုံမူတီကိုမိဘတွေအတွက်လက်စားချီတဲ့အနေနဲ့အစာထဲမှာအစိတ်ခတ်တတ်တာမိုးဒီကံကောင်းလို့မသေးတာအမလုပ်သူကတော့မိုးဒီရဲ့အသက်ကိုခံရရှာတယ်တေဆုံးစီမှာကိုဝင်က3လလရှိနေပြီရဲဝင်းကတော့ထပ်ပြေးလွတ်မြောက်ခဲ့ပြီးဒီနေ့မှပြန်ပေါ်လာတာမိမရှာကလေးလိုနေရတဲ့ရဲဝင်းရဲ့စိတ်တက်ခံစားချက်ဟာဒီနေ့မှဘူးပေါ်တယ်လို့ပေါ်လာတာအတော်ခံပြေးရှာမှာပဲနော်ဒါနဲ့မိုးဒီကိုလက်စားချင်တက်ဖြတ်ကြတဲ့လူတွေကရဲအောင်ရဲစိန်ရဲဝင်းဆိုတော့ညီကိုတွေလားအမျိုးတွေလားနမယ်တွေကတိုက်ဆိုင်တာပါအမျိုးရင်းတွေမဟုတ်ပါဘူးရက်ဆွေရက်မျိုးတွေပေါ့လူစိုးဘုံမူဒီကိုဘလို့တင်းရပြီးဘလို့ဖမ်းတာလဲသူကလက်နက်အင်အားလူရင်ကအလွန်ကောင်းတယ်ဆိုအဲ့ဒါကရဲဝင်းလက်ချက်ပဲသူက
ရှောင်းပုံရင်အကွက်ချောင်းနေတာဝိုးဒီဘွက်ထဲမှာဒီရွာကလူတွေရှိတယ်လေဒီရွာတွေမကပါဘူးဟန်တာဝတီနောက်ချမ်းရွာတိုင်းကလူတွေပါတယ်လူစိုးဘုံမူဒီစီကန်းကတူဖွဲ့ဝင်အဲ့ဒီအိမ်ကိုဓမြမတိုက်ဘူးစက်ကြီးလည်းမပေးရဘူးကာကွယ်ဆောင်ရှောက်တယ်အဲဒါပေမဲ့နောက်ပိုင်းလူဝင်ကလက်နက်အင်အားတောင်းပြီးဒဏ္ဍာအင်အားတောင်းလာတော့မိုးဒီဟာအောက်ခြေလွတ်လာတယ်တူထုတ်ထားတဲ့စီကံကိုတူကိုယ်တိုင်ချိုးပေါက်လာတယ်။ဖုတ်ဝင်အင်ကိုဓမြမတိုက်ပဲတမိပြိုချောချောလတ်လတ်ရှိရင်အနိုင်ကျင့်စော်ကားတော့တာပဲ။မဒိန်ကျင်တာမဟုတ်ပေမဲ့အငင်းအနောင်ဖြစ်သိမ့်ပိုက်တာ။ထောက်ပံ့မှုလည်းပေးတာမဟုတ်ဘူး။6လတနည်းကြရင်လည်းအပေါင်းတော်ဘူး။ဆုံးပြစ်လိုက်တော့တာပဲ။အဲ့ဒါကြောင့်လောက်ခံတပည့်တွေကတဖြည်းဖြည်းစိတ်နာလာကြပြီးတစ္ဆာပေါက်တင်းပေးလောက်ကြတော့တာပေါ့။အဲ့ဒီတင်းတွေကိုမောင်ရဲဝင်းကရတယ်။စုဆောင်းတယ်။တေချာတာနဲ့လန်နီဖွက်ကိုတင်းပေးလောက်တာ။ဓာတောင်ကန်ကောင်းတော့ပထမနှစ်ကြိမ်သုံးကြိမ်တည်င်းပေးလို့လန်နီဖွက်ကတောင်းဝိုင်းတာလွတ်သွားတာကြီးပါပဲအဲနောက်ဆုံးတွန်တင်းတော်ကြီးတန်းနောက်ဖက်ကန်းဆက်ကအိမ်တိမ်မှာမိုးဒီမိမတယောက်နဲ့ပျော်နေတော့ညဖက်ကြီးတောင်းဝိုင်းဖမ်းကြတာလက်ရဖမ်းမိတော့တာပဲအဆောင်နေမသားဘူးလားဘယ်နေပါမလဲဆရာလေးရဲ့အဆောင်နေ၁၀ရောက်တော့ရှိတဲ့ရဲဝင်းကလဝါရိုက်ပြီးဖယ်ခိုင်းထားတော့ဓညဘုံမူဒီကိုစက်ခရီးငက်ခရီးဖမ်းတယ်လို့အလွယ်ဖမ်းမိတာပေါ့ဒါနဲ့ပြောရအောင်မယ်ဆရာလေးရဲ့ဆရာလီတို့ဆရာတပည့်ကိုလည်းတတ်ဖို့မိုးဒီကခိုင်းနေတဲ့တူတပည့်တွေကလိုက်ရှာဟန်ဆောက်ပြီးဆရာလီတို့ကိုလွတ်ပေးလိုက်တာတပည့်တွေကဆရာလီတို့ရဲ့ကျေးဇူးနဲ့မှမကင်းကြတာနောက်ဆုံးတူလူယုံတပည့်တွေနဲ့ကိုယ်တိုင်လိုက်ရှာတော့ဆရာလီတို့ကနဲလဲသွားကြပြီး၅နှစ်လောက်ပြန်မလာတော့ဘူးလေအဲ့ဒါကြောင့်လွတ်သွားတာဟောဗျာကျွန်တော်မသိရပါဘူးအဘဆရာကြီးဦးဆောင်ရလိုက်ရတာပဲကျေးဇူးရှင်ကိုကျေးဇူးတာအံ့ဩစရာပဲနော်ထိုစဉ်ဘာဆရာကြီးကရွေးနေချမ်းတကြိုက်မော်ရင်ကျုံးရှင်တော်မျက်နှာဖြင့်ဝင်ပြောလာဒီကငါတပည့်မောင်ကြီးရဲ့တဲအပေးတာပဲအဲ့ဒီညခဲကဆေးခုပြီးတာနဲ့အဘတို့ကိုနှုတ်ပိတ်ဖို့ကွဲ့အဘ၃ရက်အချိန်ဆွဲပြီးဆေးပြီးတော့ဒဏ်ရာမပြောက်သေးတာနဲ့လူရမေရအဘတို့ကိုဘေးမဲ့ပေးထားတာဒါကြောင့်ဘကမတိခံဆောင်ပြီးရွာထဲမှာ၃ရက်ဆေးလိုက်ခုပြီးရှိုလိခဲ့တာကွဲ့အဘလူစိုးဘုံမူဒီကိုမိုက်ပါရမ်းပါမယုံမှနဲ့လို့တတိပေးခဲ့တာကတွေ့ဝိုက်ပြီးပြောခဲ့တာကွယ်အဘနီးရအဘတိနေတယ်လေဟောအခုတော့အဘတို့ကနဲလဲရှောင်းရင်တပည့်မောင်ဝင်ကိုဆေးပညာသင်ပေးခဲ့တာအဘနီးနီးဆရာတူဖြစ်ပါကြောလားအဲဒါပေမဲ့မောင်ဝင်ကိုအင်္ဂါဝိစာပညာနဲ့ကြားမြင်ရအောင်တမထဝိပဿနာပညာတွေနဲ့မဟိတ္တိအဋ္ဌိပညာရတ်တွေကိုထဲထဲဝေဝင်နိုင်နိုင်ချစ်ချစ်တင်မဖို့ကတော့တော့ကိုလိုသေးတယ်ကွယ်โอ้อบ่เยอบ่ดาမကဲရင်ကျွန်တော်တော့တေးပြီပေါ့เนาะอบ่ကကျွန်တော်အားမိမ့်မိန်ကြီးပြုံး၍ကြည်နေပါတော့တည်းဝန်ခံချက်တုံလင်းတော်ကြီးတန်းအနောက်ချမ်းကိုဘိုးတင်ရွာမှာចောင်းဆရာဥယဲနိုင်ဤပြောပြချက်များအားမိញမ်းပြူပါတည်းထောင်မူကြီးတိန်ဝင်ကျွန်တော်အခုဖတ်ပြပေးလိုက်တာကတော့ထောင်မူကြီးတိန်ဝင်ရဲ့ရောင်ဆောင်ခေတ်ကပုံရိပ်များဆိုတဲ့ဝတ္ထုတူလေးကိုဖတ်ပြပေးလိုက်တာပဲဖြစ်ပါတယ်ခင်ဗျာပရိသတ်များလည်းစိတ်နဲ့တမဲလို့ယုံကြည်မိပါတယ်နောက်ထပ်အသစ်တင်ပြီးပုံပြများရုပ်ပြများအော်ဒီယိုဘုတ်များနားဆင်နိုင်ရန်ကျွန်တော်တို့ရဲ့ YouTube Channel လေးကို Subscribe လုပ်ပေးသွားပါအောင်လို့တောင်းဆိုလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ